ပထမဦးဆုံးမေတ္တာတရားပြောမယ်အကျိုးလိုလားတဲ့စိတ်ကိုမေတ္တာလို့ခေါ်တယ်များသောအားဖြင့်မေတ္တာကိုချစ်ချင်းလို့မြန်မာပြန်တယ်ချစ်ချင်းလို့ပြန်ရင်ချစ်ချင်း၃မျိုးရှိတယ်တဏှာပေမတဏှာချစ်ကတစ်မျိုးဂေဟတိတပေမမိသားစုချစ်ကတစ်မျိုးမေတ္တာပေမမေတ္တာချစ်ကတစ်မျိုးချစ်ချင်းဘယ်နှမျိုး၃မျိုးတဏှာချစ်ဆိုတာတဦးနဲ့တဦးတတ်မဲ့မှုလည်းရှိတယ်ငါနားမှာသူရှိမှသူနားမှာငါနေရမှဒီလိုနှောင်ဖွဲ့တွေ့တာမှုလည်းရှိတယ်အဲ့ဒီချစ်ချင်းကိုတဏှာချစ်လို့ခေါ်တယ်နံပါတ်2ကဂေဟတိတပေမမိသားစုချစ်ချင်းမိဘနဲ့သားသမီးညီကိုမောင်နှမအပြန်အလှန်ချစ်ခင်ကြတာတတ်မဲ့မှုတော့မရှိဘူးသို့တော့နှောင်ဖွဲ့မှုတော့ရှိတယ်သားသမီးနဲ့မိဘအကြာကြီးခွဲပြီးမနေနိုင်ဘူးညီကိုမောင်နှမလည်းပဲအကြာကြီးခွဲပြီးမနေနိုင်ဘူးငါမောင်လေးသတိရလိုက်တာငါအမသတိရလိုက်တာသားလေးသတိရတယ်အဲ့ဒီလိုဥမကွဲတိုက်မပြက်တူပဲနေခြင်းနဲ့ကွယ်တကွဲတပြားစီမနေခြင်းဘူးဒီလိုနှောင်ဖွဲ့မှုရှိတယ်တတ်မဲ့မှုတော့မရှိဘူးအဲ့ဒီချစ်ချင်းကိုမိသားစုချစ်လို့ခေါ်တယ်မေတ္တာချစ်ကြတော့တတ်မဲ့မှုလည်းမရှိဘူးနှောင်ဖွဲ့မှုလည်းမရှိဘူးတယောက်နဲ့တယောက်မိုင်ပေါင်းထောင်ချီဝေးနေပါစေပြဿနာမရှိဘူးတယောက်ပေါ်မှာတယောက်ကကောင်းစေခြင်းတာအဲ့ဒါကိုမေတ္တာချစ်လို့ခေါ်တယ်အစဉ်ပြေတယ်ကောင်းတယ်ဆိုရင်စိတ်ချမ်းသာနေတာပဲတွေ့ရသည်ဖြစ်စေမတွေ့ရသည်ဖြစ်စေပြဿနာမရှိဘူးဒီလိုအကျိုးလိုလားတဲ့စိတ်နဲ့ချစ်တာကိုတော့မေတ္တာချစ်လို့ခေါ်တယ်ကဲအဲ့တော့မေတ္တာတရားကိုပွားများရင်ဘယ်လိုပွားလဲဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေဒီလိုပို့တာပွားများတဲ့မေတ္တာဟာမကောင်းစေချင်တာပါလားကောင်းစေခြင်းနဲ့ကောင်းဖို့လိုလားတဲ့အကျိုးလိုလားတဲ့စိတ်နဲ့ပို့တာပွားများတာမို့လို့သူ့ကိုမေတ္တာလို့ခေါ်တယ်ဒါဆိုရင်ဒီလိုပို့နေမှမေတ္တာဖြစ်တာလားဆိုတော့မဟုတ်ဘူးမပို့လည်းပဲအနည်းဆုံးနားလဲအောင်ပြောပြမလိမ္မာတဲ့ကိုယ်ကလေးကိုလွတ်ထားရင်တော့ဒီကလေးဒုက္ခများတော့မှာပဲနည်းနည်းကြောက်အောင်လန့်အောင်ရိုက်နဲ့ခြောက်ပြီးဆုံးမအောင်မှဖြစ်မယ်ဟဲ့ဆိုပြီးတော့ကိုသားသမီးကောင်းစေခြင်းလို့ရိုက်နေတဲ့မိဘရဲ့ကိုအမူအရာကာယကံဟာဒီကလေးကိုမကောင်းစေခြင်းလားကောင်းစေခြင်းလားမေတ္တာကာယကံလို့ခေါ်တယ်ဘာကာယကံမေတ္တာကာယကံเนาะတခါကလေးကိုစိတ်ပူတဲ့မိခင်ကပြစ်တော့ပြောနေတယ်သူပြောတဲ့လေတံဟာကလေးကိုအပြစ်တင်နေတာဖြစ်ပေမဲ့လို့မကောင်းစေခြင်းလို့လားကောင်းစေခြင်းလို့လားမေတ္တာဝစီကံဟုတ်တယ်နော်အကျိုးလိုလားတဲ့စိတ်နဲ့လှုပ်ပေးရင်မေတ္တာကာယကံအကျိုးလိုလားတဲ့စိတ်နဲ့ပြောရင်မေတ္တာဝစီကံတခါကိုယ်နဲ့လည်းဘာမှမလုပ်နှုတ်နဲ့လည်းမပြောဘူးသို့တော့ထိုင်ပြီးတွေးနေတာငါခလေးစိတ်ဓာတ်ကဘလို့သူ့ညံရည်ကဘလို့ဘယ်နေရာပို့မှအဆင်ပြေမဲ့ထင်တယ်လို့ဒီကလေးကောင်းရေးအတွက်တွေးပေးနေတာကိုမေတ္တာမနောကံလို့ခေါ်တယ်ကိုယ်နဲ့နှုတ်နဲ့လှုပ်တာမဟုတ်စိတ်ကတွေးတာအဲ့ဒီလိုအကျိုးလိုလားတဲ့စိတ်နဲ့လှုပ်ရင်အကျိုးလိုလားတဲ့စိတ်နဲ့ပြောရင်အကျိုးလိုလားတဲ့စိတ်နဲ့တွေးခေါ်ကြံစည်မယ်ဆိုရင်လဲဘာလို့ခေါ်လဲမေတ္တာလို့ပဲခေါ်ဘေးရန်ကတဲ့ငြိမ်းကြပါစေလို့ပို့နေမှာမဟုတ်ဘူးနော်ကောင်းစေခြင်းနဲ့စိတ်နဲ့လှုပ်တဲ့မေတ္တာကာယကံပြောတဲ့မေတ္တာဝစီကံသူ့အစဉ်ပြောင်းငါဘယ်လိုလုပ်ပေးရမလဲလို့တွေးတဲ့မေတ္တာမနောကံအဲ့ဒီလိုဆိုရင်လဲမေတ္တာတရားတွေဖြစ်တယ်အဲ့တော့မိသားတစုအတွင်းမှာတဦးအကျိုးတဦးလိုလားတဲ့စိတ်မေတ္တာတရားသာထားကြမယ်ဆိုရင်ဒီအိမ်ဟာမအေးချမ်းဘူးလားအေးချမ်းပါအေးချမ်းတယ်နော်ခင်မွန်းတဲ့အကျိုးကိုဇနီးတဲ့ကလိုလားတာဘာဖြစ်လို့လဲကိုယ့်ကိုထိမ့်သိမ်းဆောင်ရှောက်ကာကွယ်ရှာဖွေကျွေးမွေးနေတဲ့ကျေးဇူးရှင်ဖြစ်လို့အဲ့လိုပဲဇနီးတဲ့ကျေးဇူးကိုခင်မွန်းတဲ့ကမမေ့ဘူးအိမ်မှာဘဲမှမသွားပဲနဲ့တိုင်လုံးအစဉ်ပြေအောင်စားဖို့ဝတ်ဖို့နေဖို့အပြင်ကလေးတွေရဲ့ပညာရေးအစစောင့်ရှောက်မှုအစိုးအကုန်လုံးကိုတိုင်ငံလုပ်ပေးတဲ့အတွက်ဒီဇနီးတဲ့ကိုအစဉ်ပြေစေခြင်းနဲ့ကောင်းစေခြင်းနဲ့အဲ့ဒါပါလေမေတ္တာပဲဒီလိုပဲသားငယ်သမီးငယ်ကိုမိဘကကောင်းစေခြင်းတာကိုမိဘကိုသားသမီးကကောင်းစေခြင်းတာအားလုံးဒီဘာတရားတွေမေတ္တာတရားတွေတအိမ်ထဲမှာမထားနိုင်ဘူးနဲ့ထားနိုင်လား
ထားနိုင်တာပေါ့ဘာဖြစ်လို့လဲအပြန်အလှန်ကျေးဇူးရှိလို့နော်ဘုန်းကြီးပြောပြမယ်မေတ္တာပို့ရင်အရင်ဆုံးကိုပို့ပြီးရင်ကျေးဇူးအကြီးဆုံးမိဘပို့မိဘကကိုတောက်လျှောက်လောက်ကင်ပေးခဲ့တာဆိုတော့ကိုမိဘပို့ရင်မေတ္တာမဖြစ်လို့လည်းဖြစ်လွယ်လားဖြစ်လွယ်တယ်နော်ပြီးတော့မှကိုကိုစောင့်ရှောက်ထိမ့်သိမ့်တဲ့ကျေးဇူးရှင်တွေမေတ္တာပို့ဖြစ်လွယ်တယ်ဘာဖြစ်ကိုပေါ်ကောင်းထားတော့မေတ္တာဖြစ်လွယ်တယ်လို့ပြောတာပြီးတော့မှအပြင်ဘက်ကိုတတ္တဝါအားလုံးကိုဖြန့်ကျက်ပို့ရှေ့ကဖြစ်လာတဲ့မေတ္တာအရှိန်နဲ့နောက်လူတွေပါပို့လို့ရသွားတယ်လို့ပြောတာအဲ့တော့တိုင်တဲ့အတွင်းမှာမေတ္တာဟာကျင့်တည်ထားနိုင်တယ်ဘာဖြစ်လို့လဲသူ့ကျေးဇူးကိုကျေးဇူးအပြန်အလှန်မရှိကြဘူးလဲရှိကြတယ်ရှိကြတဲ့အတွက်မေတ္တာဖြစ်လွယ်လို့အိမ်တွင်းပြင်မစိုးလို့နာမည်ပေးတာလေအိမ်တွင်းကနေစပွားပါလို့ပြောတာအိမ်တွင်းမှာပဲပွားပါလို့ပြောတာမဟုတ်ဘူးနော်အိမ်တွင်းကနေစပွားပါအပြင်ဘက်အောင်